ကျမကိုဖန်တီးပြီးတော့မိမိတို့မှာရှိတဲ့ကိုယ်စွမ်းဉာဏ်စွမ်းတော့မိမိတို့တော့လက်နဲ့ကင်လမ်းစဉ်ဆိုတာစုဖွဲ့မှုကောင်းမှစနစ်ကြမှဒါလမ်းမှန်မှအဆင်ပြေမှန်ဆိုသည့်အတွက်ကြောင့်မို့ကျွန်တော်တို့ MOD ရဲ့လမ်းညွှန်မှုအရတော့ဒါကျွန်တော်တို့ဒါဆယ်လပိုင်း2022နော်အဲ့မှာကျွန်တော်တို့ဒါရမပင်ခရိုင်တရင်35ဆိုပြီးတော့ယာယီတရင်မှုဝင်းဝင်းစိန်ဆိုပြီးတော့ကျွန်တော်တို့ဒါ MOD ကနေဒါခန့်အပ်တဲ့တော့ဒါစားစုံရောက်လာတယ်အဲ့ဒီကနေစပြီးတော့ကျွန်တော်တို့ဒါဟိုရမပင်ခရိုင်တရင်35ဆိုပြီးတော့ကျွန်တော်တို့ဒါရှင်းတန်းလှုပ်ရှားခဲ့တာဖြစ်ပါတယ်ပြည်တော်စားရဖို့တစ္ဆာစောင့်ပြီးပါပြီတစ္ဆာစောင့်ပြီးပါပြီကျွန်တော်တို့မှဒါရမုံငွေရှိလို့လှုပ်တာလည်းမဟုတ်ဘူးကျွန်တော်တို့အမှန်တရားညံလို့ဒါလှုပ်တာဖြစ်သည့်အတွက်ကြောင့်မို့ကျွန်တော်တို့အခက်ခဲတွေကနော်အများကြီးရင်ဆိုင်ရတယ်အဓိကဘတ်ချက်ပေါ့အဲ့တော့မရှိရှိရရောင်းဆိုတော့ဒါကျွန်တော်တို့မှရှိတဲ့ကိုပိုင်ပစ္စည်းတွေကိုနော်ထူခွဲရောင်းချတယ်ရောင်းချပြီးတော့မှဒါနော်ကျွန်တော်တို့နော်တိုင်ရင်အနေနဲ့ရှင်သန်ဖို့ရအတွက်နော်လက်နဲ့ခရမ်းဒါတွေကိုဖြည့်တင်းပြီးတော့ကျွန်တော်တို့အခုလိုမျိုးရက်တည်ခဲ့ရတာဖြစ်ပါတယ်ခင်ဗျာနော်ဂျန်သူကိုကျွန်တော်တို့တတ်ဖြတ်ချင်တာဒါနော်မိုင်းထောင်ပြီးတော့နော်ဒီကြေပစ္စည်းအောင်ကျွန်တော်လုပ်ဖို့ရပဲအဓိကသိ။တော့အဲ့ဒီအနေထားတွေဆိုရန်သူရဲ့ကြည်ရဘလို့ဘလောက်ထိရောက်တယ်ဆိုတာလည်းမသိဘူး။ဒီလိုမျိုးတွေတော့ damage ရှိတာလည်းမသိတော့ကျွန်တော်အနီးကမိုင်းခွဲဒါတော့တိုက်ခိုက်ခဲ့တဲ့အရာတွေအများကြီးရှိပါတယ်ဗျ။ဒါရန်သူဒါ20ဝန်းကျင်ပေါ့နော်20အထက်20ဝန်းကျင်မှာကျွန်တော်တို့ဒါမိုင်းဆွဲပြီးတော့ကျွန်တော်တိုက်ခိုက်ခဲ့ကျွန်တော်တို့မှာဒါဘုံရန်သူနော်ခုလေးပဲရှိတယ်နော်ဒါစီးတစီးတားလိုက်မယ်ဆိုရင်စီးတစီးနော်စီးတစီးရဲ့တခြားဘက်မှာစီးရဲ့တခြားဘက်မှာနော်ဒါစကားစစစ်ခွေးပဲရှိတယ်နော်စစ်ခွေးအပေါင်းအပါဘျူဒလန်နော်ဒါပဲရှိတယ်နော်စီးတခြားဘက်မှာကျွန်တော်တို့မဟာမိတ်တွေပဲရှိပါတယ်နော်ဒါကျွန်တော်တို့မဟာမိတ်တွေနော်ဒါကျွန်တော်တို့အားလုံးနော်ငါဆိုတဲ့နော်အဖွဲ့အစည်းငါတို့လူတွေပဲဆိုတာကျွန်တော်မြင်ပါတယ်နော်ဒီအနေထားတရားမှာကျွန်တော်ရန်ကပြတ်သားဖို့လူတွေကျွန်တော်ရန်သူကိုရန်သူလိုဆက်ဆံပြီးတော့နော်ငါဆိုတဲ့ငါတို့မဟာမိတ်အချင်းချင်းကိုနော်မိဖက်ပတိပကကိုကျွန်တော်မိဖက်ပတိပကလို gain တွေဖြည့်ရှင်းပြောဆိုပါတယ်။နော်အဲ့ဒီအတွက်ကျွန်တော်တို့မှာနော်အခြားအဖွဲ့အစည်းတွေနဲ့မတင်ပြတ်တာနော်ဟိုဘာတစ်ခုမှမရှိခဲ့ပါဘူး။ဒီရန်သူစက္ကဆဝပြန်လေခုခံတွန်းလှန်ဖို့အနေထားဒါအဆိုရင်ကျွန်တော်တို့တစ်ဖက်ရန်သူကမောင်းမြန်နေလိုက်ကျွန်တော်တို့လည်းမောင်းမြန် gain ပြီးတော့ကျွန်တော်တို့ပြန်လဲခုခံမှာရမယ့်အနေထားဆိုတော့ကျွန်တော်တို့မောင်းမြန်တွေလိုအပ်လာတယ်။နော်မောင်းမြန်ဘယ်လိုရအောင်နော်ရှာမလဲဘယ်လိုဖန်တီးမလဲဆိုရင်နောက်ဆုံးပိတ်နော်ကျွန်တော်တို့ဒီဖန်တွေးရှင်းအများပြည်သူနော်ကုညီထောက်ပံ့မှုနဲ့ကျွန်တော်တို့ရဲဘော်တွေမှာရှိတဲ့နော်ဒါဟိုပစ္စည်းပစ္စည်းတွေကျွန်တော်ထူခွဲပေါင်နှံရောင်းချပြီးတော့မှကျွန်တော်စုပေါင်းပြီးတော့ကျွန်တော်မောင်းမြန်တွေဒါဝယ်ခဲ့ရတာဖြစ်ပါတယ်။အဲ့တော့ပွဲတော်ပွဲကျွန်တော်တို့သုံးပြီးဆိုရင်ကြီးဦးနော်ခြွေတာပြီးတော့သုံးရတယ်။နော်ဒါရန်သူလာရဘက်ကိုကြည့်ချင်းနော်လူအမှပြည့်ရတယ်မလူအဖက်နဲ့ကျွန်တော်တို့မိုးပေါ်ထောင်ပေါက်တိုင်းမျိုးလေကျွန်တော်မလုပ်ခဲ့ဘူး